ဒီသင်ခန်းစာလေးမှာလေ့လာရမယ်ခဏကတော့ program shortcut ခဏဖြစ်ပါတယ် program မှာဆိုရင်ဒီ program မှာဆိုရင် shortcut ရှိတယ်ဒီမှာဆိုရင် shortcut ညားလေးနဲ့ပေါ့နော်ဒီမျိုး shortcut လေးတွေရှိနေတယ်အဲမှာနောက်ထပ်တစ်ခုကsoftware တစ်ခုကိုကျွန်တော်တို့ဖွင့်မယ်ဆိုရင်တော့ computer ထဲကိုပုံမှန်အားဖြင့်ဆိုတော့ဝင်ဖွင့်ရတာပေါ့နော်ဒီ shortcut လေးတွေဒီမှာရှိမနေဘူးဥပမာ paint ဆိုတဲ့ software ကဒီ desktop ပေါ်မှာရှိမနေဘူးဆိုရင်တော့ကျွန်တော်တို့ဒီ start button ကိုတော့ပါမယ် start menu off program ထဲမှာ paint ဆိုတဲ့ software ကိုလိုက်ချမှာဖြစ်ပါတယ် paint ဆိုတဲ့ software ကိုလိုက်ချဖို့အတွက်တစ်ခါတည်းဒီမှာ search box မှာရေးချနေရပါတယ် paint paint ဆိုတဲ့ software ရောက်လာတာပေါ့နော်ဒီ software ပေါ် right click ထောက်တယ် send to desktop လို့ပို့လိုက်တယ်ဒါကြောင့်ဒီနေရာမှာ paint ဆိုတဲ့ software လာရောက်လာတယ်ပေါ့နော်ဒီကလို့ဒီမှာ software နှစ်ခု shortcut နှစ်ခုဖြစ်တော့တယ်ဒီ software လေးကိုကျွန်တော်တို့ကဖြည့်ချင်တယ်ဆိုရင် right click ထောက် delete လုပ်တယ်ပေါ့နော်ဒါကြောင့်ဒီ software တစ်ခုချင်းနေတယ်ဒီကလို့ဒီ software ဖွင့်ချင်တယ်ဆိုရင်တော့ double click နှိပ်လိုက်ပါနော် double click နှိပ်လိုက်လို့ရှိရင်တော့ပြီးတော့ဖွင့်လာတယ်နော်ဖွင့်လာတယ် right click ထောက်ပြီးတော့လည်း open နဲ့ဖွင့်လို့ရပါတယ်ဒီကလို့ဒီ software ဟာဒီနေရာမှာရှင်းမနေဘူးဒီလိုမျိုးရှင်းမနေဘူးဆိုရင်တော့ program တွေက off program တွေက paint ကိုဒီလိုမျိုးလိုက်ရှာနေရလို့ရှိရင်လည်းနည်းနည်းကြာတာပေါ့နော်ကိုဒီမှာရိုက်ရှာလိုက်လို့ရှိရင်တော့ paint ဆိုတဲ့ software တစ်ခါလေးဖွင့်လာမှဖြစ်သွားတယ် right click ထောက်ပါတယ်send to desktop send to desktop ကြိုက်တာဆိုရင်ဒီကောင်လေးကိုကျွန်တော်တို့ကဒီမှာမထားဘူးဒီပေါ်မှာထားမယ်ဆိုရင်လည်းရပါတယ်ဒီကောင်လေးကိုတင်ပြီးလုပ်လိုက်ပါနော်ဒီလုပ်လိုက်သွားရင်သွား right click ထောက်ဒီမှာ paint ဆိုတာရှိတယ်နော် paint တကယ်လို့ပေါ့နော်ဒီကနေပြီးတော့ကျွန်တော်တို့ရှာလိုက်ပြီး desktop ပေါ်တင်လိုက်တယ် desktop ပေါ်က shortcut icon နော် program shortcut icon ကိုဖွင့်ချင်တယ်ဆိုရင်တော့ double click နှိပ်ပြီးတော့ဖွင့်ရတယ်တကယ်လို့ဒီ taskbar ပေါ်မှာရှိနေတဲ့ icon လေးကိုနှိပ်မယ်ဆိုရင်တော့တစ်ချက် one click ပဲနှိပ်ပြီးတော့ဖွင့်လို့ရပါတယ်ဒါကတော့ခေါ်ချမှုပေါ့နော်ကဲဒါဆိုရင်ဒီ software ကိုကျွန်တော်တို့ဒီပေါ်မှာတင်ဖို့အတွက်အရင်ဆုံးဒီကနေပြီးတော့ဖြုတ်လိုက်မယ်ပြီးမှပဲကျွန်တော်တို့ right click ထောက်ပါတယ် right click ထောက်ပြီးတော့ paint to taskbar ဆိုတာရှိတယ်နော်paint to taskbar ဆိုရင် taskbar ပေါ်ရောက်လာတယ်ဒီ taskbar ပေါ်မှာမထားချင်ဘူးဆိုရင်တော့ right click ထောက်ပြီးတော့ and paint this program from taskbar ဆိုပြီးတော့ဖြုတ်ပလိုက်လို့ရပါတယ်ဒီ software တစ်ခုလည်းဒီလိုပါပဲမလိုချင်ဘူးဆိုရင် right click ထောက်ပြီးတော့ and paint this program from taskbar နော်ဒီကောင်လေးလည်းဒီလိုပါပဲ right click ထောက် and paint this program from taskbar ဆိုပြီးတော့ပြုလုပ်ပေးလိုက်လို့ရပါတယ်ဒါဒါဆိုရင်ဒီ program shortcut လေးတွေကဒီ desktop ပေါ်မှာထားခြင်းအပြင်ပေါ့နော်ကျွန်တော်တို့ဒီကနေပြီးတော့ဖွင့်နေစရာမလိုဘူးဥပမာဒီ program လေးကိုဖွင့်ချင်တယ်ဆိုရင် double click နှိပ်ပြီးတော့ဖွင့်လို့ရတယ်ဒီကလို့ဒီနေရာမှာ shortcut တွေမထားဘူးဆိုရင်တော့ဒီ start button ရမယ် paint ကိုနေပြီးတော့အစင်းစင်းတော့ဝင်နေရမှာပေါ့နော်ဒီလိုတော့ဖွင့်နေရမှာဒါဆိုရင်ကျွန်တော်တို့ဒီအဲ့ဒီကိုအသုံးများနေတဲ့ software လေးတွေ program လေးတွေကို shortcut အနေနဲ့ desktop shortcut အနေနဲ့တင်ထားလိုက်တယ်ဆိုတာကျွန်တော်တို့လွယ်လန်းတကူအသုံးပြုလို့ရတယ်ဖွင့်လို့ရတယ်ပေါ့နော်ဒါကတော့ဒီ program ထဲမှာဒီ start menu ထဲမှာရှိနေတဲ့ program လေးကိုတခါတည်း open နဲ့ဖွင့်လို့ရတယ်အဲ့မှာ paint to taskbar ဆိုတာလေးရှိတယ်နော် paint to taskbar paint to start paint to taskbar ပေါ်ရောက်လာပြီပြီးမှပဲဒီ taskbar ပေါ်ကကျွန်တော်တို့တခြားနှိပ်ပြီးတော့ဖွင့်လိုက်ရမယ်နော်ဒါဆိုရင် program icon program shortcut အကြောင်းကိုနားလည်လိမ့်မယ်လို့ထင်ပါတယ်